มวยอดีตกองทัพโลป่วยเลี้ยงอดีตยอกลาได้อาคามาတော့นากีซาโลแลอเปญมา9ตั้วเมียยอกอ๋องโลสุวินโนကိုပြောခဲ့ပါတယ်သူတို့အဖွဲ့လဲဘာလို့ယင်ကောင်းမလဲဆိုပြီးတိုင်မင်နေပြီးလမ်းလျှောက်နေတော့စုวินโนကတော့သူအရင်ကကစားခဲ့တယ်ဘေ့စ်ဘောအဖွဲ့ဝင်တွေကိုတွေးပါတော့တယ်ဘေ့စ်ဘောအဖွဲ့သားတွေလဲစုวินโนကိုတွေးတော့လာနှုတ်ဆက်ကြပြီးစုวินโนတို့ကအီးအတန်းမှာဆိုတော့လွတ်လွတ်လပ်လပ်ကစားလို့ရတယ်လို
မုံဆက်ဆက်နီးပဲလို့ပြောလာပါတော့တယ်အသင်းအားလုံးပြိုင်ပြီးမှသူတို့အီရတန်ကချစ်ချစ်ရဲ့အနေနဲ့ကစားရမှာလို့ခိုးလိုဆန်စစ်ကိုပြောပါတော့တယ်ဒါပေမဲ့အကြောင်းသားတွေကတော့ဘေဘောအားကစားမှာအတွေးကြုံရှိတဲ့ဆူဂီနိုမှာဗျူဟာကောင်းကောင်းရှိမှာပါလို့ဆူဂီနိုကိုပြောလာပါတယ်ဆူဂီနိုလည်းဟိုဘက်အဖက်ကကစားတဲ့လူတွေကလူတော်တွေအများကြီးရှိတာမလို့သူတို့နိုင်ခြင်းမရှိတဲ့လောက်ပဲလို့ခိုးလိုဆန်စစ်ကိုပြောလာတော့ခိုးလိုဆန်စစ်လည်းသူအကြောင်းသားတွေကိုဘေဘောကစားလိတင်ပင်မှုဆုံးပြလိုက်ပါပြီနောက်နေ့မှာတော့သူတို့အဖွဲ့တွေနဲ့အကြောင်းမှာတော်ဆုံးဘေဘောအဖွဲ့တွေရှင်ပြန်ရပါတော့မယ်ဆူဂီနိုလည်းခိုးလိုဆန်စစ်ကဘယ်ရောက်နေလဲမေးကြည့်တော့ခရာဇူမာကပွဲကြီးရဲ့တခြားသူတွေမမြင်စေနဲ့လို့ပြောလာတာကြောင့်ခိုးလိုဆန်စစ်ကတော့ဘေဘောလုံးလို့ဟန်ဆောင်ပြီးနေနေရပါတယ်ဒီလိုနဲ့ပြန်ပွဲကဆားလာခဲ့ပြီးဆူဂီနိုကတော့ပထမတစ်ချက်မှာမရိုက်နိုင်ခဲ့တာကိုခိုးလိုဆန်စစ်တွေတော့ခိုးလိုဆန်စစ်တွေအောင်ပြောင်းပြီးအချက်ပြသွားတယ်အချက်ပြပြီးသွားတဲ့နောက်မှာတော့ဆူဂီနိုလည်းဟိုဘက်အတင်ကရိုက်လာတဲ့ရိုက်ချက်ကိုတားလိုက်နိုင်ပြီးအမှတ်ရသွားပါတယ်နာဂီဇာပါဝင်ရိုက်လာပြီးခိုးလိုဆန်စစ်ကတော့တခြားចောင်းသားတွေကအင်အားကြီးကြီးကြီးပါလိမ့်မယ်ဒါပေမဲ့သူចောင်းသားတွေကတော့ဂျူနီယာចောင်းသားတွေပဲမို့အထင်တော့သေးလို့ရမှာမဟုတ်ဘူးလို့ပြောနေပါတယ်ရှင်တို့ရဲ့နီးပြပါပဲရှင်တို့မှာအံ့ဩနေရပါတော့တယ်ဆူဂီနိုတို့အဖွဲ့တွေဒီလောက်ထိရိုက်နိုင်နေတဲ့အကြောင်းရင်းကတော့ခိုးလိုဆန်စစ်ရဲ့တနအင်းကိုမိုင်းသုံးရုံနဲ့ပြစ်ပြီးတမ်မနီလိုမှာတဲ့ခန့်စစ်တွေနဲ့သူចောင်းသားတွေကိုလေ့ကျင့်ပေးထားတာကြောင့်ပါဒါအပြင်လွန်ခဲ့တဲ့3ရက်ကရှင်တို့ရဲ့ပြစ်ပုံပြင်းနည်းတွေကိုလေ့လာထားပြီးခိုးလိုဆန်စစ်ကိုယ်တိုင်ကရှင်တို့ရဲ့ပြစ်ပုံပြင်းနည်းအတိုင်းပုံမှာအနေကွက်အနေနဲ့ပြစ်ပြီးသူចောင်းသားတွေကိုတည်တည်ကြာကြာကိုတင်ပြပေးခဲ့တာပါနောက်တစ်ခါရိုက်မယ်အနေကြတဲ့သူကတော့ဆူဂီနိုဖြစ်ပြီးရှင်တို့လည်းဆူဂီနိုကိုကြီးလိုက်ချိန်မှာတော့လက်နေရပြီးရှင်တို့လည်းပြစ်လိုက်ပါတယ်ဆူဂီနိုနဲ့ရိုက်လိုက်ပြီးသူတို့အဖွဲ့လည်းပထမပိုင်းမှာနိုင်ရသွားပါတယ်ရှင်တို့ရဲ့နီးပြကတော့ချွေးနေပြန်နေရပြီးအဲ့အချိန်မှာចောင်းအောင်ကြီးရောက်လာပါတယ်နီးပြလည်းចောင်းအောင်ကြီးရောက်လာတဲ့အတွက်ចောင်းနေရပြီးចောင်းအောင်ကြီးကတော့ဒီလိုမျိုးအသုံးမကျတဲ့နီးပြကိုသူចောင်းမှမထားဘူးလို့ပြောလာတဲ့နောက်မှာနီးပြလည်းမိတဲသွားပါတယ်အဲ့အချိန်ပြိုင်ပွဲကွင်းထဲမှာတော့အုံကြီးရောက်လာပြီးအရင်နီးပြကပြိုင်ပွဲမစားခင်ကတည်းကနေမကောင်းတာကြောင့်သူတို့အဖွဲ့သားတွေကောက်ကောက်မဲ့ကစားနိုင်ခဲ့ကြောင်းပြောလာပါတယ်အခုတော့နီးပြအနေနဲ့အုံကြီးဝင်ရောက်လာခဲ့ပြီးပွဲစားတာနဲ့ကွင်းထဲမှာတော့ရှင်တို့ရဲ့အဖွဲ့သားတွေနေရာကပြောင်းလဲနေပါပြီအဲ့ဒီမတိုင်ခင်အုံကြီးကသူ့အဖွဲ့သားတွေကိုအားတက်စေမဲ့စကားတွေပြောထားပြီးကွင်းထဲမှာကစားချိန်မှာတော့သူ့အဖွဲ့သားတွေနဲ့အုံကြီးအကူနဲ့မိုက်နေပါတော့တယ်ဒီတခါတော့ခိုးလိုဆန်းစစ်လည်းမကန်နိုင်တော့ပဲသူ့အဖွဲ့သားတွေလည်းတယောက်ပြီးတယောက်ထွက်ရပါတော့တယ်ခါရာဆူမာလည်းအဝေးကနေအကဲခတ်နေပြီးအုံကြီးကသူ့ចောင်းသားတွေကိုအားတက်အောင်ပြောတဲ့နေရာမှာတော်တော်တော်လေးလူပဲလို့ပြောလာပြီးဆရာနှစ်ယောက်ရဲ့ခေါင်းဆောင်ပိုင်းနဲ့အရေးချင်းကိုခါရာဆူမာအကဲခတ်နေပါတော့တယ်ဆူဂီနိုပြရမယ့်အလက်ကိုရောက်လာပြီးတပကအကြောင်းကတော့ရှင်တို့ကိုအားတက်စကားတွေပြောနေပါတယ်ဆူဂီနိုတို့အဖွဲ့လည်းအရှုံးနေနေပဲရှင်ဆိုင်နေရပြီးចောင်းကြီးလည်းဟာရှီမိုတိုကိုပညာပေးလိုက်တော့လို့ပြောလာပါတယ်ဟာရှီမိုတိုကတော့ဆူဂီနိုတို့အဖွဲ့လုံးတို့မျိုးဘေးဘောလုံးကိုကြားပြတ်ခံလိုက်ပါတယ်အုံကြီးကတော့သူ့ចောင်းသားတွေအနိုင်ရနေလို့ပြောနေပြီးအခုအလက်ကြရရမဲ့သူကတော့ရှင်တို့ပါခိုးလိုဆန်စစ်တယောက်ခါယူမအောင်မှာပေါ်လာပြီးပြိုင်မဲ့အတင်းကိုရန်စားဖို့အချိန်တန်ပြီးလို့ပြောလာပါတယ်ကွင်းထဲမှာထပ်ပြီးကစားတဲ့အချိန်မှာတော့ခါယူမတို့ကပြိုင်မဲ့အတင်းနဲ့နီနီကက်ကက်ပဲနီနီကြပါတယ်ရှင်တို့လည်းသူ့ရရမဲ့တုံသားမှာနီနီကက်ကက်နေနေလို့လက်နေရပြီးအုံကြီးကတော့ဘာကိုမှမကြောက်ပဲဘောလုံးကိုသာရိုက်လိုက်လို့ပြောလာပါတယ်အဲ့အချိန်မှာတစ်ဖက်ကဘောလုံးကိုပြစ်လိုက်ပြီးရှင်တို့လွှဲရိုက်လိုက်တဲ့အချိန်မှာခါယူမတို့လည်းလွတ်ယုံဆုံးလေးနဲ့ရှောင်းလိုက်ကြပါတယ်နီနီကက်ကက်နေနေနဲ့ခါယူမတို့ကြောင့်ရှင်တို့ရဲ့အဖွဲ့လည်းသူတို့တွေကိုရိုက်မိမှလက်နေရပြီးခါယူမတို့လည်းနောက်ဆုံးမှတော့အနိုင်ရသွားကြပါပြီနာဂီစာကတော့ဆရာနှစ်ယောက်ရဲ့နောက်ဝယ်ကအကြောင်းအရာတွေကိုဘယ်သူမှသိမှာမဟုတ်ဘူးလို့ပြောလာခဲ့ပါတယ်ဆူဂီနိုကတော့ရှင်တို့စီသွားပြီးအနိုင်ရသွားမယ်မထင်ဘူးလို့ပြောလာခဲ့ပါတယ်ရှင်တို့ကတော့အထက်တန်းကျရင်နောက်တစ်ပွဲကစားကြတာပေါ့လို့ပြောလာပြီးသူတို့နှစ်ယောက်လည်းတဲသွားကြပါတော့တယ်ဒီအပိုင်းလေးဟောက်ဒီမှာပြီးဆုံးသွားပါပြီဗျနောက်ပိုင်းလည်းဒီလိုပြန်လာခဲ့ပါမယ်ကြီးစုအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်